ပိုးကြပြုခင်သားလေးကကိုထုံးမယားကြီးဝင်သားတယ်လို့ပြောလိုက်တဲ့ပိုးကြပြုခင်ရဲ့မိခင် MNDV မင်းသမီးတက်လက်ဖြစ်တဲ့ပိုးကြပြုခင်ကယောက်ျားယူပြီးနောက်ပိုင်းအမှုပညာလုပ်တွေနာကစီးပွားရေးဘက်ကိုအားစိုက်လုပ်ကိုင်းနေပြောစရာကောင်းတဲ့မိသားစုဘဝလေးကိုဖြတ်တန်းနေတာပဲဖြစ်ပါတယ်။မင်္ဂလာဆောင်ထားတာ6လပဲရှိသေးပေမဲ့လည်းတာဟုလေးမွေးဖွားတာကြောင့်လည်းပြိသက်တွေဝေဖန်မှုကိုခံနေရပါတယ်။ပိုးကြပြုခင်ကမျိုးသားကြီးယောက်ျားထားယူလိုက်တာကြောင့်ပြိသက်တွေအံ့ဩခဲ့ရပြီးဆိုရှယ်မီဒီယာတခွင်ကရက်ထားခဲ့ပါသေးတယ်။မင်္ဂလာဆောင်ရဲ့ရဲ့အနေနဲ့အကြာမှာပိုးကြပြုခင်ကကိုဝင်တုံးလာရှိနေပြီဖြစ်ကြောင်းပရိသတ်တွေကိုတရားဝင်အတိပေးကြုံညာခဲ့တာကိုတော့ပရိသတ်ကြီးလည်းမှတ်မိပါပါနော်ကိုထုံးကလည်းမိမဆုံးပြီးတာတနေ့မပြေသေးပဲပိုးကြပြုခင်နဲ့ယူခဲ့တာကြောင်းမယားကြီးဖြစ်သူကကိုထုံးကိုစိတ်မချနိုင်တာကြောင့်ပဲပိုးကြပြုခင်နဲ့ကိုထုံးတို့လင်မယားစီမှာပဲပြန်ပြီးဝင်စားတယ်လို့သတင်းတွေထွက်ပေါ်နေတာပဲဖြစ်ပါတယ်နိုမာလာ၁၈ရက်နေ့စနေနေ့ကမွေးဖွားခဲ့တဲ့ပိုးကြပြုခင်ရဲ့သားလေးရဲ့ရုပ်ကကိုထုံးရဲ့တည်ဆုံသွားပြီဖြစ်တဲ့မယားကြီးနဲ့ရုပ်ဆင်တူနေတာကြောင့်ကိုထုံရောပိုးကြပြုခင်မှာအံ့ဩခဲ့ရပါတယ်။ဒါကြောင့်လဲပိုးကြပြုခင်ရဲ့မိခင်ကမြေဦးလေးကကိုထုံမိမဟောင်းဝင်သားတာလို့ပြောဆိုလာခဲ့ပြီးပရိသတ်တွေကလည်းဒါကဖြစ်နိုင်တယ်လို့ဝေဖန်မှတ်ချက်တွေပေးနေကြတာပဲဖြစ်ပါတယ်။ပရိသတ်ကြီးအနေနဲ့ရောပိုးကြပြုခင်ရဲ့သားလေးကကိုထုံရဲ့မိမကြီးယုံနဲ့တူလားဆိုတာပြောပြပေးခဲ့ပါဦးနော်။